မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNI ရဲ့ဇူလိုင်လ25ရက်နေ့အသံလွှင့်အစီအစဉ်မျိုးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိ92မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ဒီကနေ့သတင်းတွေထဲမှာတော့လာရှိုးအခြေဆိုင်အရှေ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုကိုကန့်တပ်ဖွဲ့ MNDAA ကဒီကနေ့မနက်အစောပိုင်းမှာထိန်းချုပ်လိုက်နိုင်ပြီလို့ကြေညာခဲ့ပါတယ်။မနေ့ကမိုးကုတ်အရှေ့ပိုင်းကိုသိမ်းယူခဲ့တဲ့တဟအမျိုးသားလွတ်မြောက်ရေးတပ်မတော် TNLA တပ်ဖွဲ့တွေကိုမြို့သူမြို့သားတွေကကြိုဆိုခဲ့ကြပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်တန်တွဲမြို့ကရေတပ်စခန်းတစ်ခုကိုအာရခတ်တပ်တော် AA ကဝင်းရံပိတ်ဆို့တိုက်ခိုက်နေတဲ့အကြောင်းသတင်းပေးပို့ချက်မုံပြည်နယ်ကစပားဆိုင်တောင်သူတွေဘာအခက်ခဲတွေကြုံနေရပါတလဲမုံပြည်နယ်မှာလူငယ်တွေကိုပြည်သူ့စစ်အဖွဲ့တွေကဘလို့စီးယုံနေပါတလဲဆိုတာနဲ့တခြားစစ်ဝင်စားစရာသတင်းလွှာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါဒီကနေ့မနေ့အစောပိုင်းမှာလာရှိုးအခြေဆိုင်အရှေ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ရမခစစ်တန်းရုံးကိုသိမ်းပိုက်နိုင်ပြီလို့ကိုကန့်တပ်တော် MNDA ကကြေညာလိုက်ပါတယ် MNDA ကအရေးပါတဲ့တပ်စခန်းကုန်းတွေအားလုံးကိုသိမ်းပိုက်နိုင်ခဲ့ပြီးလာရှိုးမြို့ကိုထိန်းချုပ်နိုင်ခဲ့ပြီလို့ကြေညာခဲ့တာပါအဲ့လိုကြေညာပြီးတဲ့နောက်မှာတော့လာရှိုးမြို့လမ်းတွေတိုက်ပေါ်တွေမှာနေရာယူထားတဲ့စစ်ကောင်စီလက်ကျန်တပ်ဖွဲ့တွေနဲ့ဆက်လက်ပစ်ခတ်တိုက်ခိုက်တာတွေရှိနေသေးတယ်လို့လာရှိုးမြို့ခံတွေကပြောပါတယ်မိုးကုတ်မြို့အနောက်ပိုင်းကျက်ပြင်ကိုသိမ်းပိုက်ထားတဲ့တဟအမျိုးသားလွတ်မြောက်ရေးတပ်မတော် DNLA တပ်ဖွဲ့တွေဟာမိုးကုတ်မြို့အရှေ့ပိုင်းကိုမနေ့ကညနေ 9:00 လောက်မှာအပိသက်သိမ်းပိုက်နိုင်ခဲ့တယ်လို့ကြေညာပါတယ်။ကြန့်ရှိနေသေးတဲ့တပ်စခန်းတွေအားလုံးကိုသိမ်းပိုက်ခဲ့ပြီးမြို့ကိုအလုံးစုံထိန်းချုပ်ထားနိုင်ပြီလို့ဆိုပါတယ်။သိမ်းမကြခင်မှာပဲ DNLA နဲ့ပူးပေါင်းတပ်ဖွဲ့တွေကမိုးကုတ်မြို့ထဲကိုဝင်ရောက်သွားတဲ့အချိန်မှာတော့မြို့သူမြို့သားတွေကဝမ်းပန်းသက်သာကြိုးဆိုနေတဲ့ရုပ်တံတွေ၊ရုပ်ပုံတွေ၊လူမှုကွန်ရက်ဆံမျက်နှာပေါ်မှာထွက်ပေါ်လာခဲ့ပါတယ်မိုးကုတ်တိုက်ပွဲတွေမှာအတွဲလိုက်ဒုံးတွေအပါဝင်လက်နက်ခဲယံအမြောက်အများကိုလည်း TNLA ပူးပေါင်းတပ်ဖွဲ့တွေကသိမ်းဆီးနိုင်ခဲ့ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါရခိုင်ပြည်တန်တွဲမြို့ကွင်းဝိုင်းရေတပ်ကိုအခုရက်ပိုင်းအတွင်းအာရခတက်တော် AA ကဝင်းရံပိတ်ဆို့ထားပြီးအနီးနားမှာရှိတဲ့ရွာတွေမှာတိုက်ပွဲတွေဖြစ်ပွားနေပါတယ်ထွက်ပြေးလာတဲ့စစ်ကောင်စီတပ်သားအယောက်80လောက်ကိုလည်း AA ကဖမ်းဆီးထားတယ်လို့ဒေသခံတွေကပြောပါတယ်နရင်ဂျရာအင်မြတ်ခိုင်ကသတင်းပေးပို့ထားပါတယ်စစ်ကောင်စီတပ်သားအများစုဟာတနက်တွေကိုယူဆောင်တာမျိုးမရှိဘဲအုပ်စုလိုက်ထွက်ပြေးနေကြတာဖြစ်တယ်လို့သိရပါတယ်စစ်တပ်နဲ့နီးစပ်တဲ့တည်ရင်းမြစ်တယောက်ကတော့အခုလိုပြောပြပါဗျ။ရေတပ်အနီးနားရွာတွေကိုတော့အေးရဆုံးမထားရဘူး။အခုတိကျတဲ့အတန်းလေးလက်ကြားရတယ်။ရေတပ်ကိုလာနိုင်အောင်ဘလို့ပဲစစ်တပ်ကပိတ်ပိတ်။ကျွန်တော်ဒီလိုဆိုင်လမ်းမဟုတ်ပဲတခြားနေရာတွေကလည်းအေးရထိုးစစ်ဆင်လာတယ်။လမ်းကျွန်းတော့ဘယ်နေရာမှမစဝင်လို့ရတယ်။ရေတပ်ကစစ်သားတွေတချို့ထွက်ပြေးနေကြတယ်ကြားတယ်။အေးရခဏလာတော့80လောက်ရှိတယ်လို့သိရတယ်။အဲ့လိုအေးကရေတပ်ပေါင်းနေရွာတွေအဲ့လိုဝိုင်းဝန်းပြီးတော့မှအဲ့လိုသူစစ်စင်လာပါဘူးရပိုင်းမှာအဲ့ဒီတဲ့နေရတော့ဟိုကြားရပါခင်ဗျကွန်းဝိုင်းရေတဲနဲ့နီးတဲ့ရေဖြူအိုင်ကြီးရွာမှာဇူလိုင်လ24ရက်နေ့ကပြစ်ခတ်မှုတချို့ရှိခဲ့ပြီးတော့ကွန်းဝိုင်းရေတဲနဲ့ကက်လျက်ရှိနေတဲ့မောင်ရွှေလေးကြီးရွာကကြောက်ကလက်ကြီးရွာနဲ့မော်ယုံရွာအဆက်ကဒေါ်လန်မှာလည်းပြစ်ခတ်မှုတွေဖြစ်ပွားခဲ့တဲ့အတွက်ရေတဲသားတွေထွက်ပြေးနေကြတာဖြစ်တယ်လို့သိရပါတယ်ကြောက်ကလက်ကြီးရွာဟာကွန်းဝိုင်းရေတဲနဲ့တမိုက်သားကွာဝေးပြီးအဲ့ဒီရွာဘက်ကတနက်တန်တွေကြားခဲ့ရတယ်လို့ဒေသခံတွေကလည်းပြောဆိုကြပါတယ်စစ်ကောင်စီရဲ့တန်တွဲမျိုးနောက်ဆုံးခန်းနဲ့ဖြစ်တဲ့ကွင်းဝိုင်းရေတဲစခန်းကိုအရခတ်တတော်ကထိုးစစ်မစင်နိုင်အောင်ဇလွန်တပြူဆိုင်ကားလမ်းပေါ်မှာရှိတဲ့တံတားတွေကိုစစ်ကောင်စီကဖျက်ဆီးထားပါတယ်။တန်တွဲကွာကားလမ်းပေါ်ကဇလွန်ကြီးရွာကရေတက်ကိုအဝင်ကားလမ်းပေါ်မှာတည်ရှိတဲ့တံတားတွေကိုအရခတ်တတော်ကမဝင်ရောက်နိုင်အောင်စစ်တပ်ကဖျက်ဆီးထားတာကြောင့်စစ်ကောင်စီစစ်ကူတွေဟာလည်းလာရောက်လို့မရဘဲနဲ့စစ်ကောင်စီတပ်သားတွေအခုလိုထွက်ပြေးနေကြတာဖြစ်တယ်လို့ဒေသခံတွေကပြောကြပါတယ်။
လောက်သားရှပါတဲ့အတွက်မွန်ပြည်နယ်ထဲမှာမိုးစဘာစိုက်တောင်သူတွေလုပ်ငန်းပြီးစီးဖို့ဘလို့အခက်ကြုံနေကြရတယ်လဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ကတင်ဆက်ပေးထားပါတယ်။မိုးစဘာရာသီမှာမွန်ပြည်နယ်မှာကြုံတွေ့နေရတဲ့အဓိကအခက်ခဲကတော့လောက်သားအရာရှပါတဲ့ပြဿနာဖြစ်တယ်လို့စဘာစိုက်တောင်သူတွေကပြောပါတယ်။မွန်ပြည်နယ်အတွင်းကိုလာရောက်လောက်ကိုင်းနေတဲ့ရွှေပြောင်းလောက်သားတွေပြီးရောခန်းလောက်သားတွေကိုလည်းခေါ်ယူဖို့ခက်ခဲနေတဲ့အတွက်မိုးစဘာစိုက်တောင်သူတွေကကောက်ဆိုင်ချိန်တော့ကြာပြီးတော့လုပ်ငန်းပြည်စီဖို့ကြာကြာနေတယ်လို့ဆိုပါတယ်။ဒီနေ့မှာမိုးစဘာစိုက်ပြိုစရာကြီးမိပြီးတော့ခြေခင်းစနစ်နဲ့လောက်ကိုင်းနေကြသူတွေများပဲမယ်လေ။မြေမျိုးစားပေါ်မှုတည်ပြီးတော့ပြိုခင်းနဲ့စိုက်ပြိုတဲ့လယ်တွေမှာလောက်သားရှာပါနေပါတယ်။ပုံမှန်အဖြစ်ကမိုးစဘာစိုက်တောင်သူတွေကျွန်လောက်ကောင်ပိုင်းမှာစဘာစိုက်ပြိုမှုပြည်စီပေမဲ့လည်းလက်ရှိဇူလိုင်လနောက်ဆုံးပါတီမိုးစဘာစတင်မလောက်ကိုင်းနိုင်တဲ့သူတွေရှိသေးတယ်လို့ချောင်းဆောင်မြို့နယ်ကနေမိုးစဘာစိုက်တောင်သူတို့ကဆိုထားပါတယ်။ဒီနေ့ကကောက်ဆိုင်တူတွေလည်းမရှိအထက်ပိုင်းအလူတွေလည်းမလားယောဂန်တွေကလည်းမရှိဦးတို့ကောက်ဆိုင်ဖို့ပြိုးပင်နေတဲ့အစင်းနှင်းဖြစ်ပေမဲ့လူရှာမရတော့လုပ်ငန်းမလုပ်ရသေးဘူးသူများတွေပြီးကုန်မှဦးတို့စီလာဖို့ပြောလာတယ်ကျဲခင်မလုပ်တဲ့လူတွေအကုန်လုံးကခက်ခဲနေကြတာပဲရခိုင်နယ်ကမိုးစဘာဆိုင်တောင်တူကိုနေစားစရိုက်12000ကျပ်ပေးဆောင်ကခေါ်ယူနှိုင်းရနေပြီးတော့ဒီနေ့မှ2000ကျပ်အထိတုံးမြေထားပေမဲ့လည်းလောက်ကင်တူတွေမရှိသေးတော့တထောင်ဘီလင်းပေါင်မှုတောင်တံပီစရနဲ့ရေမြို့နယ်ကမိုးစဘာဆိုင်ခင်တွေကိုပြော့ချဆိုက်ပြိုထားတယ်လို့တောင်သူတွေကဆိုပါတယ်။ဒါပြင်လောက်တာရှာပါတဲ့အတွက်ခြေကင်းစနစ်ကိုယ်တော်အဓိကဆိုက်ပြိုထားတဲ့မှုတောင်ဒေသကလယ်တွေမှာလေစဘာပစ္စည်းများတယ်လို့မှုတောင်ကနေတောင်သူတို့ကဆိုထားပါတယ်။ခြေကင်းစဘာကပြီးမြန်တယ်လေ။လူငယ်ကများများဆဆမလို့ဒါမဲ့သူကအပျက်စီများရတယ်။ပြန်လဲပြုတ်ပြင်ရတာလည်းများရတယ်။အခုအချိန်နေနဲ့ဆိုရင်စဘာပိုးကိုက်လာလည်းထိတယ်ခယူလဲစားရပြီးတော့ဒီနေ့မိုးနှင်းဆိုရင်စဘာတည်ဘူးလဲများရလေမွန်ပြည်နယ်မှာမိုးစဘာကိုနေ့စဉ်မေလာကနေဇူလိုင်လဆန်းပိုင်းထိစိုက်ပျိုးကြပြီးတော့ဒီနေ့မှာစိုက်ပျိုးမှုနောက်ကြပြီးတော့မိုးစဘာဆိုင်ဧကတွေရဲ့80ရာခိုင်နှုန်းကကျေးခင်းများဖြစ်တဲ့အတွက်စဘာထွက်နှုန်းနေပြီးတော့စံစေထမှမြစ်တက်လာနိုင်တယ်လို့လည်းစဘာကောင်တဲတွေကတုံ့တထားပါတယ်ရှင်မွန်ပြည်နယ်ရဲ့မြို့တော်မော်လမြိုင်မှာပြည်သူ့စစ်အဖွဲ့တဲကိုဝင်ဖို့လိုက်လံစီယုံမှုတွေရှိနေတယ်လို့ဆိုကြပါတယ်အသေးစိတ်ကိုတော့တန်လွင် time ကအေမီဆန်ကသတင်းပေးပို့ထားပါတယ်အာနာသိန်းစစ်ကောင်စီလက်အောက်ခံပြည်သူ့စစ်အဖွဲ့တွေဟာမော်လမြိုင်မြို့ပါဝင်ဒေသတွင်းရှိလူငယ်တွေကိုသူတို့ရဲ့ပြည်သူ့စစ်အဖွဲ့တွေဝင်ရောက်ဖို့လိုက်လံစီယုံမှုတွေလှုပ်ဆောင်နေတယ်လို့ဒေသခံတွေကတန်လင်းတိုင်းကိုပြောပါတယ်။လက်ရှိစစ်ကောင်စီလက်အောက်ခံပြည်သူစစ်တွေကလူငယ်တွေကိုသူတို့ရဲ့ပြည်သူစစ်ဖွဲ့တဲ့ဝင်မဲ့ဆိုပါကလာစာကောင်းကောင်းရရှိမှာဖြစ်တယ်လို့ယူနီဖောင်းနဲ့လက်နက်တွေလည်းရရှိမှာဖြစ်တယ်ဆိုပြီးစီယုံမှုတွေပြုလုပ်နေတာပါ။ဒါအပြင်သူတို့တွေဟာရဲရွာတွေအခြေဆိုင်ပြည်သူစစ်ဖြစ်တာကြောင့်ဒေသတွင်းမှာပဲနေထိုင်ရမှာဖြစ်ကရှေ့တန်းထွက်စစ်တပ်ရမှာမဟုတ်တယ်လို့လုံခြုံရေးအနေနဲ့လှည့်ကင်းပတ်ကင်းနဲ့အဲချင်းစစ်ဆီးတဲ့နေရာတွေလောက်သာလိုက်ပါရမှာဖြစ်တယ်ဆိုပြီးစီယုံနေတယ်လို့ဒေသခံတွေကဆိုပါတယ်ဒီလိုပုံစံစီယုံလဲဆိုတော့ကျွန်တော်ရက်ကွက်ထဲမှာမပါလို့ဆိုတော့ရာမှုရာအဲ့ဒါကိုဟိုနည်းနည်းလေးအိမ်မနိုင်တဲ့ကောင်းလေးလေးလွင့်နေတာဟိုဝေးလာဝါလာလောက်ပြီးတော့အလုံးမရှိတိုင်မရှိဟိုစလိုက်လေးချလိုက်ဖုန်းလေးတုံးလိုက်ဟိုသွားဒီကဝိုးဝါလောက်ပြီးတော့အရက်လေးတောက်လိုက်အဲ့လိုကောင်းနေအများကြီးတို့တရက်ကို6000ရမယ်ဖုန်းအဖုန်းလူရင်ဖုန်းဝယ်ပေးမယ်ယူနီဖောင်းပေးမယ်ကနပေးမယ်ဆိုပြီးတော့နေဆိုင်ဘာမလို့အောင်ညဆိုရင်ရင်းဆိုင်ရမယ်အဲ့လိုစီယုံပြီးတော့ခေါ်တာများလာပေါ့မွန်ပြည်တော်လည်းဤတက်မှပြောရေးဆိုခွင့်ရှိသူနိုင်ငံကတော့စစ်ကောင်စီဟာစစ်မျက်နှာတိုင်းမှာရှုံးနေနေတာကြောင့်သူတို့ရဲ့အာဏာစည်းစိမ်တွေမထီပါအောင်လူသစ်တွေကိုစီယုံနေတာဖြစ်တယ်လို့စစ်ကောင်စီစကားရုပ်ကိုယုံပြီးသူတို့ဖွဲ့တဲ့ဝင်ပါကအပြီးတရဏဂုံတင်သွားဖို့ပြောဆိုလိုက်ပါတယ်လက်ရှိဒေသတွင်းမှာတော့စစ်ကောင်စီလက်အောက်ခံပြည်သူ့စစ်ဖွဲ့ဟာဆိုရင်ရဲတပ်ဖွဲ့နဲ့ပူးပေါင်းပြီးမြို့တွင်းမှာလုံခြုံရေးအကြောင်းပြပြီးတဲ့လေတာလူစီကားရာနေရာတွေမှာပိတ်ဆို့စစ်ဆေးတာတွေပြင်အဲချင်းစစ်ဆေးပြီးငွေကြေးတောင်းခံတာတွေပြုလုပ်နေတာပါမွန်ပြည်နယ်အတွင်းရှိစစ်ကောင်စီကဖွဲ့စည်းပေးထားတဲ့ပြည်သူ့စစ်တွေထဲမှာတော့စစ်ကောင်စီနဲ့နှီးဆက်သူတွေဘာသာရေးဆွံ့ရောက်မဖတ်တာအဖွဲ့ဝင်တွေပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဝင်တွေပြင်စစ်တပ်တောက်ခံသူတွေအများစုပါဝင်တယ်လို့ဒေသခံတွေကပြောဆိုထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေထဲပိတ်မိနေတဲ့ပြည်သူတွေကိုအကူအညီပေးဖို့ရှမ်းလူခွင့်ရေးမန္တန် SHRF ကနိုင်ငံတကာကိုတောင်းဆိုလိုက်ပါတယ်။ဘာကြောင့်အခုလိုမျိုးတောင်းဆိုလိုက်တာလဲ။လက်ရှိမြေပြင်အခြေအနေတွေကရောဘယ်လိုမျိုးရှိနေသလဲ။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကမင်းရသတင်းပေးပို့ထားပါတယ်။
လရှိရှမ်းပြည်နယ်မြောက်ပိုင်းစစ်စင်ရေးအတွင်တိုက်ပွဲမှာပိတ်မိနေတဲ့ပြည်သူတွေအတွက်နိုင်ငံတကာကိုတောင်းဆိုလိုက်တာလို့ SHRF ရဲ့ပြောရေးဆိုခွင့်ရှိသူရင်းလျက်ဟန်ကပြောပါတယ်။လက်ရှိမှာတော့အရက်သားပြည်သူတွေရသည့်ကုန်စင်းသုံးကြီးမြင့်တာပြီးတော့ဒီထွက်ပြေးလို့မြတ်တင်းချောင်လို့မြတ်တာတချို့ဆိုလက်နက်ကြီးထိတယ်။ဆေးကုတာမိမ့်မဲ့လူလည်းမရှိဘူးနော်။ကျွန်တော်တို့ဒီတုတ်တုတ်ခတ်တွေတော့ကြုံနေရရှိအခုထက်ဒီကတော့အလူရှမ်းနိုင်ငံကအဖွဲ့အစည်းတွေအားလားလူအမျိုးလည်းမရှိဘူးလက်ရှိတစ်တုံညာနှစ်ခုစစ်စင်ရေးဒုတိယပိုင်းအတွင်းဒေသခံပြည်သူတချို့ဟာမြို့ရဲမှာအထူးသဖြင့်ကြောက်မဲမြို့မှာပိတ်မိနေဆဲဖြစ်တယ်လို့ရှမ်းလူခွင့်ရေးမှန်းတိုင်း SHRF ကပြောပါတယ်လက်ရှိမှာပြည်သူချင်းချင်းရဲ့ကူညီမှုနဲ့သာရပ်တည်နေကြရပြီးခက်ခဲမှုတွေရှိနေတဲ့အတွက်နိုင်ငံတကာအနေနဲ့အကူအညီပေးဖို့တောင်းဆိုတယ်လို့ဆိုပါတယ်မြောက်ပိုင်းညီနောင်မဟာမိတ်တွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့တစ်တုံညာနှစ်ခုစစ်စင်ရေးဒုတိယပိုင်းနှစ်ပတ်တာကာလအတွင်းရှမ်းပြည်နယ်မြောက်ပိုင်းရှိနောင်ချိုကြောက်မဲတီပွားမျိုးတွေမှာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အရက်သား46ဦးသေဆုံးပြီး35ဦးဒဏ်ရာရရှိခဲ့တဲ့အပြင်အဆောက်အုံပေါင်းအလုံးရေ150ကျော်ထိမှန်ပျက်စီးခဲ့တယ်လို့ SHRF ကပြောပါတယ်။ဒါကြောင့်စစ်ရေးပစ်မှတ်အရက်သားပစ်မှတ်မခွဲကြဘဲအရက်သားပြည်သူတွေကိုဥတီတိုက်ခိုက်နေတဲ့စစ်ကောင်စီတပ်ကိုအရေးယူပစ်ပေးနိုင်တဲ့အထိအရေးယူမှုတွေလှုပ်ဆောင်ပေးကြဖို့လဲရှမ်းလူခွင့်ရေးမှန်းတိုင်း SHRF ကနိုင်ငံတကာကိုတောင်းဆိုထားပါတယ်။ဘယ်နိုင်ငံကအတိုင်းဝိုင်းကိုတော့ကျွန်တော်တောင်းဆိုချင်တာရှိချင်အဒီကတော့ဒီစစ်ကောင်စီရဲ့ဒီလိုမျိုးကျွန်တော်ရှမ်းကြောင်မှာဒီလိုမျိုးဆရာဆုံးတွေကျူးလွန်နေရပါတော့။မျက်စိမိတ်မထားမနဲ့စစ်ကောင်စီဝိုင်းမှာအရေးယူကြဖို့တောင်းဆိုချင်ပါတယ်ရှင့်။လက်ရှိရှမ်းပြည်နယ်မြောက်ပိုင်းမှာစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်မှုတွေလေကြောင်းနဲ့ဘုံကျဲတိုက်ခိုက်မှုတွေကိုဆက်လက်လှုပ်ဆောင်နေရကြောင်းလူထုတွေအတွက်စိုးရိမ်ရတဲ့အခြေအနေမျိုးဖြစ်နေတယ်လို့ရင်းလျက်ဟန်ကဆက်ပြောပါတယ်။ပြည်သူတွေကတော့ကြောက်တာပေါ့နော်ဘလို့အရန်ကြောက်ကြတယ်ပေါ့နော်တော်တော်များများအရန်ကြောက်ကြတယ်အထူးသဖြင့်ကျတော့ဘလို့မျိုးဆိုဟိုဖုံးလိုက်နဲ့နလိုက်ဖြတ်ထားတယ်မီးလည်းမရှိဘူးဆိုပေချင်းကွာတော့နေရမှာလက်နက်ကြီးကြမလဲလေကြောင်းဘုံကျဲမလဲဒါမျိုးပဲကြောက်နေကြရရှင့်။ရက်သားပြည်သူတွေရဲ့အခက်ခဲတွေကိုဒေသခံပြည်သူတွေနဲ့အရက်ဖက်ဖွဲ့စည်းတွေကသာစုပေါင်းပြီးဤလဲမျိုးစုံနဲ့အကူအညီပေးနေကြပေမဲ့လုံလောက်မှုမရှိရကြောင့်နိုင်ငံတကာကိုအကူအညီများပေးဖို့တောင်းဆိုရတာဖြစ်တယ်လို့ရှမ်းလူခွင့်ရင်မှန်တိုင်း SHRF ကဆိုပါတယ်။ကချင်ပြည်နယ်ပညာရပ်ဆုံး KSCU တက္ကသိုလ်ကနေကျောင်းပေါင်း6ကျောင်းအထိထပ်မံတိုးချက်ဖွင့်လှစ်နိုင်ခဲ့ပါတယ်။ဘာကျောင်းတွေနဲ့ဘလို့ဘာသာရပ်တွေကိုသင်ကြားခွင့်ရမလဲဆိုတာကိုတော့ကချင်သတင်းဌာနကအခုမှအတွဲကပြောပြထားပါတယ်။ KNU အစိုးရနဲ့အမျိုးသားညီညွတ်ရေးအစိုးရ NGO ကနေပြီးတော့ပူးပေါင်းဖွင့်လှစ်ချတဲ့ KSCU တက္ကသိုလ်ကနေပြီးတော့ကျောင်း6ကျောင်းထိတိုးချက်ဖွင့်လှစ်ထားနိုင်ပြီဖြစ်တယ်လို့ KSCU ကျောင်းရဲ့ဒေါက်တာဦးအောင်နိုင်သူက KNU ကိုပြောပါတယ်။2022ပညာသင်နှစ်ဝိစာသိပ္ပံ2023ပညာသင်နှစ်မှာ School of Medical Science, School of Nursing Science, 2024ပညာသင်နှစ် School of Technology နဲ့ School of Economics ပြန်2025ပညာသင်နှစ်မှာတော့ School of Agriculture ကိုထပ်တိုးဖွင့်လှစ်မှာဖြစ်ပြီးစုစုပေါင်းကျောင်း6ကျောင်းထိတိုးချက်ဖွင့်လှစ်ထားတာပဲဖြစ်ပါတယ်။ဒါပြင်တူလိုင်းရဲ့ကာလမှာလူငယ်တွေဟာပညာရေးတပိုင်းတစားနဲ့ PDF ချက်ဝင်သွားတဲ့သူတွေနိုင်ငံခြားထွက်သွားတဲ့သူတွေနဲ့တော်လိုင်းရင်းမှနေရပေါင်းစုံကနေပေါဝင်သူတွေမျိုးစုံရှိနေကြတာပဲဖြစ်ပါတယ်။ဒါကြောင့်ခုလိုလူငယ်တွေအတွက်ရည်ရွယ်ပြီးကျောင်းတွေကိုတိုးချက်ဖွင့်လှစ်ရတာဖြစ်တယ်လို့ဒေါက်တာဦးအောင်နိုင်သူကခုလိုပြောပါတယ်။တိုင်းပြည်ပြန်လဲတူထောင်တဲ့အခါမှာ resource လိုမှလေ။နောက်ပညာရှင်တွေလိုပဲလူမဲ့တော့မှဆရာတို့ကဖြည်းဖြည်းချင်းသွားတာဥပမာပေါ့နော်။ဟိုစီးပေါ့နော်ဒီအတွက်သွားမဲ့တာစီးပညာရှင်တွေနောက်နောက်တစ်ခါပေါ့နော်ဒီစင်းနေပါတော့တရားတွေနောက်တစ်ခါတိဆောက်ရေးလုပ်ငန်းတွေမှာလိုအပ်မယ်ဒါနည်းပညာပေါ့နော်ဒီ engineer တွေပေါ့နော်အဲဒါတွေနောက်စီးပွားရေးပညာရှင်တွေပေါ့နော်နောက်တစ်ခုကကြတော့အဲဘာပြောစေဆရာတော် site ကြီးကိုလောက်လာတာကတော့အဲနော်ဒီအလွန်ကာလမှာဆိုဆရာတို့ကဒီနော်ငါတို့အတွက်စာနာရိတ်ခါတော့လိုအပ်တယ်လေနော်အဲဒီစာနာရိတ်ခါလူတော့ထူထောင်မှုရရှိစေဖို့ရင်းကချင်ပြည်နယ်ပညာရေးဆုံတက္ကသိုလ်ကချင် State Comprehensive University KSCU ကိုတော့အင်ယိုဂျင်နဲ့ KNU အစိုးရတို့ပူးပေါင်းပြီး2022ခုနှစ်မေလ31ရက်နေ့မှာတည်ထောင်က2022ခုနှစ်စက်တင်ဘာလ12ရက်နေ့မှာစတင်ဖွင့်ခဲ့တာဖြစ်ပြီးဒီနှစ်ကတော့တတိယအကြိမ်မြောက်ကျောင်းဝင်ခွင့်လျှောက်လာတွေလက်ခံနေတာပဲဖြစ်ပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။